စစ်ကောင်စီတပ်တွေကဒီမော့ဆိုးမြို့နယ်နမ်းမယ်ကုန်းအထိစစ်ကြောင်းထိုးလာပြီးနမ်းမယ်ကုန်းမှာလည်းတိုက်ပွဲတွေပြင်းထန်နေပါတယ်။ဘိုက်ကော်မြို့ပေါ်မှာလည်းလက်နက်ကြီးတန်တွေကအခုရက်ပိုင်းခက်ဆိတ်ဆိတ်ကြားနေရပြီးနောက်တစ်ချိန်တိုက်ပွဲပြင်းထန်လာရင်တော့ပြေးလန်းတွေပိတ်နေပြီလို့ဘိုက်ကော်မြို့ခံတူကပြောပါတယ်။ဟိုညီမတို့လည်းပြောမယ်။ညီရတတိနဲ့ပဲညီရပါတော့။တိုက်ပွဲဆိုရင်တဖြစ်မင်းမလည်းမသိဘူးဆိုတော့လေ။ဟိုမူပြခါကိုမူပြခါမှာတိုက်ပွဲပဲဖြစ်နေတော့မှဒီဘက်မှာကြားနေရရင်းနဲ့တုံးချင်းနီးနောက်ဟိုတော့ခုဘက်ကလည်းခဏခဏထားဖြစ်ကြတော့ပြန်ပြီးမြို့ထဲလည်းပြောလို့ရပါတော့ပြန်ရောက်ရအောင်ပါပေါ့ဒီမြို့ထဲမှာခကောင်းကိုလက်လက်ကြီးကတော့ကိုညီမတို့ရောက်ပြီးခေတ်ကနေတိုင်းလိုလိုပဲကြားတယ်အခုရက်တိုင်းတော့ပုံပြီးတော့စိတ်လာတယ်လက်လက်ကြီးကတခါတည်းဆိုမမအညာတကောင်ညီမဆိုရင်အဆက်လေးကကနေပြီးတော့အမျိုးကြီးကဒီမြို့ထဲကိုလင်းလန်းချင်းသားကျဲအိမ်နောက်ခါတယ်လို့အိမ်နောက်ခါလေတဲ့တင်တန်းရောက်ခဲ့တယ်ဆိုတော့ကျဲဟိုဆင်းချောင်းကကြောမလို့တကယ်ကြောမတော့ခါရောက်တယ်ဗောနော်နောက်ပြီးတော့သွားရင်းလာရေးခါသာညီမတို့ခက်ခါခတ်မယ်ဆိုလေစီဆိုင်လမ်းနဲ့ဖေခုံလမ်းအဲ့နှစ်ခုလောက်ပဲအချင်းကြီးမလို့အခုကလည်းအဖက်ကလည်းစစ်တွေဖြစ်နေကြတာတကယ်လို့ပြန်ချောင်းကြမယ်ဆိုလေညီမတို့ကခက်ဖို့နည်းနည်းရောခက်ခင်နေချင်တယ်ရှမ်းကယားနယ်စပ်မိုးပြေကနေအင်အားအများပြတဲ့စစ်ကြောင်းထိုးလာတယ်။အကြမ်းဖက်စစ်ကောင်စီတပ်တွေနဲ့ဒေသခံမဟာမိတ်တပ်တွေဟာအခုလ16ရက်နေ့ကစပြီးတိုက်ပွဲတွေပြင်းထန်ဖြစ်ပွားနေကြတာပါ။တင့်ကားတွေပါပြီးမြေပြင်အင်အား900ကျော်အထိရှိတဲ့စစ်ကြောင်းကိုနေမြေကန်အခြေစိုက်မြောက်တပ်တွေကလက်နက်ကြီးတွေနဲ့ပစ်ကူပေးတဲ့အပြင်လေကြောင်းကနေလည်းတိုက်လေယာဉ်တွေနဲ့ပါပစ်ကူပေးနေတာကြောင့်ဒေသခံတပ်တွေဟာဒီမော့ဆိုမြို့နယ်တွေကနမ်းမယ်ခုံထိန်းချုပ်နေပြီကိုစွန့်ခွာပေးလိုက်ရပါတယ်ဒေသခံတပ်တွေဟာနမ်းမယ်ခုံကနေစွန့်ခွာပေးလိုက်ရပြီမယ်စစ်ကောင်စီတပ်တွေရှေ့ဆက်မတိုးနိုင်အောင်အစစ်စစ်ခုခံတိုက်ခိုက်မှုတွေပြုလုပ်နေလို့မနေ့ဖေဖော်ဝါရီလ25ရက်ကနမ်းမယ်ခုံဤမှာတိုက်ပွဲတွေပြင်းထန်ဖြစ်ပွားခဲ့ပါတယ်ကျွန်တော်ဥတီမုန်နေထားတော့ကျွန်တော်တို့နမ်းမခုံကအထိုင်ယူပြီးတော့တို့ကြိုက်တဲ့နေရာသွားလို့ရရောနမ်းမခုံရပြီဆိုလို့ရှိရင်အော်ကျွန်တော်တို့ဒီနမ်မခုံနဲ့ဒီမော်ဆိုဆိုရင်7မိုင်กว่าတယ်ဗျာပြီးရင်နမ်မခုံနဲ့လိုက်ကောဆိုလို့ရှိရင်7မိုင်ရှိရဲတော်တော်လေးအခုသူတို့ကျွန်တော်နမ်မခုံစီတီတောင်စင်မတောင်မှာထိုင်ထားပြီးဆိုရင်သူတို့ရဲ့တာဝေးဖြစ်တဲ့အပြင်ကမဆိုကြားနိုင်တယ်ဗျာဒီမော်ဆိုချီလဲရောက်နိုင်တယ်တခြားအနောက်ဘက်လည်းဖြစ်ရင်လည်းပြင်ပေးနေရမဆိုရောက်နိုင်တဲ့နေသားပါတော့ရှိသွားပြီပေါ့နော်ပြီးတော့နမ်မခုံရပြီဆိုတော့ကြားရဲ့နေရာသွားလို့ရတဲ့အခါကျတော့သူတို့ပြောလို့မရဘူးပေါ့နော်မိုးပြေကနေနမ်းမယ်ခုံအထိရောက်ရှိလာပြီဖြစ်တဲ့အကြမ်းဖက်စစ်ကောင်စီတပ်တွေဟာဒီမော့ဆိုးနဲ့လွိုက်ကော်မျိုးတွေဘက်ထိလမ်းကြောင်းတွေကိုစိုးမိုးဖို့လှုပ်လာနိုင်တယ်လို့ဒေသခံတွေကကြိုတင်ခန့်မှန်းနေကြပါတယ်။ပြီးခဲ့တဲ့လကလွိုက်ကော်မှာပြင်းထန်ခဲ့တဲ့တိုက်ပွဲတွေကြောင့်မြို့ပေါ်ကပြည်သူသိမ်းတဲ့ချီစစ်ဘေးရှောင်နေခဲ့ကြရပါတယ်။လွိုက်ကော်မျိုးပေါ်ကစစ်ဘေးရှောင်တချို့ဟာအခုလအစပိုင်းကနေမြို့ရဲကိုပို့ပြီးတဖြည်းဖြည်းနဲ့ပြန်ဝင်လာနိုင်ကြတဲ့အခြေအနေမှာပဲ။တဖန်တိုက်ပွဲတွေထပ်မံပြင်းထန်လာမှာကိုစိုးရိမ်နေကြရတာဖြစ်ပါတယ်။